This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.71 MHz at 8 a.m. and 25 meter 11.965 MHz at 8 p.m. Myanmar Standard Time. Mingla wa kamya. Amyoda Ninyo Yi Azoya Ye Atanwe Tana Radio NUG Go. Manat Shinai Ma. Lindo Sachao Mida Sakunda Tama Konti MHz. Nyabain Shinai Ma. Lindo Nasanga Mida Satit Tama Kuchao Nga MHz Ma. Dayai Pan Yu Nasanai Mawi. Mingla Apongne Pisong Jabazi. Agu Senga Sabi. Radio NUG a season ago, Daiyai Atanwe Bini Bari. မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးစစ်အာဏာရှင်ဘီတို့ကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာလုံခြုံကြပါစေလို့ Radio NUG အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်အခုချိန်မှစပြီးကာကွယ်ဝိညာဉ်ဌာနမှထုတ်ဝေသောစစ်ရေးသတင်းအကျဉ်းချုပ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကာကွယ်ဝင်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရမှထုတ်ဝေတဲ့နိုင်စဉ်စစ်ရေးသတင်းအကျဉ်းချုပ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ကတော့နှွေဦးလင်ပါပါစစ်ကောင်စီနဲ့တိုက်ပွဲဖြစ်ပွားမှုသတင်းတွေကိုတင်ဆက်ပေးကြပါမယ်ချင်းပြည်မှာဒီဇင်ဘာလ19ရက်နေ့ကမင်းတပ်မျိုးနဲ့နှစ်နေရာမှာစစ်ကောင်စီတပ်မှစစ်ကြောင်း3ကြောင်းဖြင့်ချီတက်လာရာ CDF မင်းတပ်နဲ့တိုက်ပွဲပြင်းထန်နေကြောင်းသိရှိရပါတယ်ခင်ဗျာစကိုင်းတိုင်းမှာဒီဇင်ဘာလ20ရက်နေ့နေ့လယ်12နာရီခန့်ကရွှေဘိုမြို့မှာထွက်လာတဲ့စစ်ကောင်စီကားနှစ်စီးကိုခင်ဦးမြို့နယ်အလဲရှူကျွော်တောင်ပံမောဟချောင်းတရာအနီးမှာဒေသကာကွယ်တပ်ဖွဲ့များမှမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်ကောင်စီကားတစ်စီးပျက်စီးသွားခဲ့ပြီးစစ်ကောင်စီအများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်ခင်ဗျာဒီဇင်ဘာလ20ရက်နေ့မနက်9နာရီ20မိနစ်ခန့်ကထီချိုင်းမြို့နယ်ကြက်တရီကျောင်းရွာမှာထီချိုင်းဘက်သို့ထွက်လာတဲ့စစ်ကောင်စီတပ်ရင်းအား30ခန့်ကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်မှမိုင်းဆွဲတိုက်ခိုက်နိုင်ခဲ့ကြောင်းသိရှိရပါတယ်ခင်ဗျာဒီဇင်ဘာလ19ရက်နေ့မနက်7နာရီခန့်ကရင်းမာပင်မြို့နယ်ဗန်ပွေးရွာအနီးသို့တက်လာတဲ့စစ်ကောင်စီတပ်များကိုဒေသကာကွယ်တပ်ဖွဲ့များနဲ့ KLGPDF, PDA ရင်းမာပင် MPDF, GDF, MNK တပ်ပေါင်းမဟာမိတ်တပ်ဖွဲ့များမှပူးပေါင်းတိုက်ခိုက်ခဲ့ရာညနေ6နာရီထိတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်ခင်ဗျာဒီဇင်ဘာလ19ရက်နေ့ည9:55မိနစ်ခန့်ကသခိုင်းမှာရွှေဘိုဘက်သို့သွားတဲ့စစ်ကောင်စီကား၄စီးပါထောက်ပို့စစ်ရင်တန်းကိုဝက်လက်မြို့နယ်ရွာသာကြီးအနီးမှာမြင်းပြူရှင်ပျောက်ကြားတပ်ဖွဲ့မှရှေ့ထွက်မိုင်း၄လုံးဖြင့်တိုက်ခိုက်ခဲ့ရာကားတစ်စီးထိခိုက်ပျက်စီးသွားခဲ့ကြောင်းသိရှိရပါတယ်ခင်ဗျာဒီဇင်ဘာလ19ရက်နေ့ကပလဲမြို့နယ်ရွှေတောင်ကုန်းမှထွက်လာတဲ့စစ်ကောင်စီရင်တန်းကိုရင်းမာပင်မြို့နယ်နှောင်းကုန်းရွာနယ်ကောင်းစင်ရွာကြားမှာပလဲပြည်သူကားဂွေးတပ်ဖွဲ့နဲ့ရောင်ရမပြည်သူကာကွယ်တပ်များပူးပေါင်းပြီးမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားအများအပြားထိခိုက်ကြဆုံးခဲ့ပါသည်။ဒါအပြင်ခြေလင်းပြန့်လျှောက်လာတဲ့စစ်ကောင်စီတပ်များကိုလည်းအင်ဂျင်တောင်းအနောက်ဘက်လမ်းခွဲမှာထပ်မံမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။မကွေးတိုင်းမှာဒီဇင်ဘာလ19ရက်နေ့မနေ့ပိုင်းကဂံကောမြို့နယ်တောင်ခင်းရဲရဲစခန်းမှာမြင်းသားရွာသို့စစ်ကြောင်းထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုပြည်သူ့ကာကွယ်ရေးအဖွဲ့ဂံကောမှမိုင်းခွဲတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား12ဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်ခင်ဗျာစစ်ကောင်စီမှကျူးလွန်တဲ့ရာဇမှုတွေကိုတင်ဆက်ပေးကြပါမယ်ကြားပြည်နယ်မှာဒီဇင်ဘာလ20ရက်နေ့ကလွိုင်ကော်မြို့နယ်ကိုနာကလိုခုကျွော်ရှိပြည်သူပိုင်နေ20လုံးကျော်ကိုလွိုင်လင်းလေးခြေဆိုင်ခလာရ930တပ်ဖွဲ့ဝင်များကမိရှုဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။သကိုင်းတိုင်းမှာဒီဇင်ဘာလ20ရက်နေ့နေ့လယ်ပိုင်းကရေဦးမြို့နယ်ရေမြက်ကျွော်ပေါ်သို့စစ်ကောင်စီရဟတ်ရင်ဝဲကဘေးပတ်ဝန်းကျင်သို့ဆက်လက်နက်နဲ့အချက်ရေ30ကျော်ပစ်ခတ်ခဲ့ပါတယ်။ထို့သူနေ့လယ်2:19မိနစ်ခန့်ကလည်းစစ်ကောင်စီတပ်များကရေမြက်ကျွော်တွင်သူ60မမအမြောက်ဖြစ်ပစ်ခတ်ခဲ့ပြီးညနေ9:00ခန့်မှာနေအိမ်တချို့ကိုမိရှို့ဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်ခင်ဗျာမကွေးတိုင်းမှာဒီဇင်ဘာလ19ရက်နေ့ကဂံကောမြို့နယ်မြင်းသားရွာရှိပြည်သူနေအိမ်တလုံးကိုစစ်ကောင်စီများကမိရှို့ဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်ခင်ဗျာမန္တလေးတိုင်းမှာဒီဇင်ဘာလ20ရက်နေ့နေ့လယ်ပိုင်းကမဟာအောင်မြေမြို့နယ်84လမ်းနဲ့43လမ်းနီးမှာ WeChat application ဖြင့်ကြောက်စင်းရောင်းဝယ်ပြုလုပ်နေသူ200နီးပါးကိုစစ်ကောင်စီမှဖမ်းဆီးသွားခဲ့ပြီးမန္တလေးအိုးဘိုအချင်းတောင်သို့ပို့ဆောင်ထားပြီးတူးလင်းငွေ30သိန်းပြည့်ရွေးယူရမယ်လို့သတင်းထွက်ပေါ်နေကြောင်းသိရှိရပါတယ်ခင်ဗျာ
ရန်ကုန်တိုင်းမှာဒီဇင်ဘာလ19ရက်နေ့ညနေပိုင်းကရန်ကုန်ရှေးပိုင်းတက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌမတ်စုရင်လင်းနဲ့အလွတ်တန်းတပ်ပုံတရင်ထောက်ကိုဇော်လင်းထွတ်တို့တပိတ်ဆန္ဒပြပွဲတို့တရင်ရင်အသွားလန်ခီမှာအဖမ်းခံလိုက်ရကြောင်းသိရှိရပါတယ်ခင်ဗျာ။အထွေထွေတရင်အနေနဲ့ကရင်ပြည်နယ်၄ကီကော်နာရှိတိုက်ပွဲများကြောင်းတင်းရှောင်နေရသူ 9,000 ကျော်ခန့်ရှိလာပြီးအနှွေးတေစားတောက်ကုန်နဲ့စေဝါများလိုအပ်လျက်ရှိကြောင်းသိရှိရပါတယ်ခင်ဗျာ။ယခုတင်ဆက်သွားတဲ့သတင်းတွေကိုမြေပြင်သတင်းတာဝန်ခံများနဲ့သတင်းဌာနတွေမှာဖော်ပြလာတဲ့အချက်အလက်တွေပေါ်အခြေခံပြုစုထားခြင်းဖြစ်ပါတယ်။ကျွန်တော်နေဦးလင်ကပါRadio NUG မှာဆက်လက်အတန်းလွှင့်နေပါတယ်။အခုဆက်လက်ပြီးပြည်တွင်းသတင်းများကိုຫນွေဥမှုမှတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။ Radio NUG မနက်ခင်းပြည်တွင်းသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ယခုတင်ဆက်မယ့်သတင်းတွေကိုRadio NUG သတင်းတာဝန်ခံတွေနဲ့ခိုင်လုံတဲ့မိတ်ဖက်သတင်းရင်းမြစ်တွေကအခြေခံတင်ပြထားခြင်းပဲဖြစ်ပါတယ်။ကျမຫນွေဦးမော်ပါ။တောတာရှင်များရှင်တိုက်ပွဲပြင်းထန်နေတဲ့မြရီမြို့နယ်၄ကီကော်ဒေသစီရဲနဲ့ပတ်သက်ပြီးဒီဇင်ဘာလ20ရက်နေ့ရက်စွဲနဲ့ကော့တူးလေဗဟုဌာနချုပ် KNU ဗဟုအမျိုးသားအစည်းအရုံးမှအရေးပေါ်ကြေညာချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။အကြမ်းမဖက်စစ်အာဏာရှင်ဆန့်ကျင်သူများအားလူသားချင်းစာနာထောက်ထားစိတ်ဖြင့်ခေလွန်ခွင့်ပေးခဲ့ကြောင်း KNU ကဖော်ပြထားပါတယ်။ KNU ဟာစစ်ကောင်စီရဲ့အဓမ္မကျူးကျော်မှုအားခုခံကာကွယ်ရမှတိုက်ပွဲဖြစ်ခဲ့ရကြောင်းအပါအဝင်စစ်ပေးရှောင်ပြည်သူများအားနေဆက်ဖြတ်ကျော်ခေလွန်ခွင့်ပေးခဲ့သည့်ထိုင်းနိုင်ငံအာဏာပိုင်များကိုလည်းကျေးဇူးတင်ကြောင်းထည့်သွင်းရေးသားခဲ့ပါတယ်။ဒါအပြင်စစ်ကောင်စီဘက်မှတာလွန်အင်အားသုံးပြီးလေကြောင်းတိုက်ခိုက်မှုများမကျူးလွန်စေရန်ကုလသမဂ္ဂမှဦးစီးပြီးစစ်ဖြစ်ပွားရာဒေသကိုလေကြောင်းပြန်တမ်းမှုကင်းမဲ့ဆုံးသတ်မှတ်ပေးဖို့တောင်းဆိုဖော်ပြခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်အပြည့်အစုံမှာဒူပလိုင်ယာခရိုင်အတွင်းရှိ၄ကီကော်မြို့တစ်တွင်စစ်ကောင်စီရဲ့လူအခွင့်အရေးချိုးဖောက်မှုများနှင့်နိုင်ငံရေးယုံကြည်ချက်များကြောင့်ဖမ်းဆီးနှိပ်စက်တပ်ဖြတ်မှုခံရခြင်းကင်းလို့ရတဲ့အတွက်တင်းရှောင်းလာသူများဖြစ်သောနိုင်ငံရေးသမားများအကြမ်းမဖက်လှုပ်ရှားသူများတက်ကြွလှုပ်ရှားသူများခိတ္တခိုလုံနေကြသည်ကိုမိမိတို့ KNU မှလူသားချင်းစာနာထောက်ထားမှုအခြေခံဖြင့်ကာကွယ်ဆောက်ရှောက်ပေးခဲ့ကြောင်းဒီဇင်ဘာ15ရက်တွင်ဖြစ်ပေါ်သောတိုက်ပွဲများသည်အဆိုပါခိတ္တခဏတင်းရှောင်နေသူများအားအတင်းအဓမ္မဖမ်းဆီးခြင်းနေအိမ်များအားရိုက်ချိုးဖျက်ဆီးခြင်းမိမိတို့တပ်ဖွဲ့ဝင်များအားစီရေးအယအင်အားသုံးဖိအားပေးခြင်းအကြမ်းဖက်တိုက်ခိုက်လာခြင်းကြောင့် KNU အနေဖြင့်မိမိကိုမိမိခုခံကာကွယ်ရသည့်အခြေခံမှဖြစ်ပေါ်လာခြင်းဖြစ်ကြောင်းတိုက်ပွဲများမှဘေးလွတ်ကင်းရာဖြစ်သောထိုင်းနိုင်ငံဘက်ချမ်းသို့ထွက်ပြေးသူပြည်သူ3,000ကျော်အားလူသားချင်းစာနာသောအားဖြင့်ခိတ္တလက်ခံနေရာချထားပေးသည့်ထိုင်းနိုင်ငံအစိုးရနှင့်ပြည်သူအားကျေးဇူးအထူးတင်ရှိကြောင်းဒီဇင်ဘာ19ရက်တွင်လည်းတိုက်ပွဲကြောင့်ထပ်မံထွက်ပြေးသူ2,000ကျော်အားနေဆက်ဖြတ်ခွင့်ပေးသည့်အတွက်ထိုင်းနိုင်ငံအားကျေးဇူးတင်သည့်ဤသူတင့်တော်သည့်နေရာထိုင်ခင်းချထားပေးမှုရရှိရေးအတွက်လည်းမျှော်လင့်ပါကြောင်းပြည်တွင်းပြည်ပရှိကရင်အမျိုးသားများတိုင်းသားပြည်သူလူထုများပြည်တွင်းနဲ့နိုင်ငံတကာအဖွဲ့အစည်းများမှလက်ရှိဖြစ်ပေါ်လာနေသောတိုက်ပွဲများအခြေအနေကြောင့်ဘေးလွတ်ရာထွက်ပြေးနေရသောပြည်သူများအတွက်လိုအပ်သည့်အစားအသောက်စေဝါးနှင့်ယာယီခိုးလုံရေးလိုအပ်ချက်များကိုပံ့ပိုးကူညီမှုများအတွက်အထူးကျေးဇူးတင်ရှိပြီးဤကဲ့သို့သောကူညီမှုများကိုဆက်လက်ပါဝင်ပြီးပူးပေါင်းမှုများတွန်းပြင့်သွားကြရန်တိုက်တွန်းလိုပါကြောင်းထို့အပြင်ယခုလက်တလောဖြစ်ပွားနေသောတိုက်ပွဲများအတွက် KNU အနေဖြင့်သက်ဆိုင်သူများအားအောက်ပါအတိုင်းတောင်းဆိုအပ်ပါသည်ကာကြီးအိန္ဒိယထိုင်းနိုင်ငံအနေဖြင့်တိုက်ပွဲမှထွက်ပြေးနေသူများအားနိုင်ငံတကာအဖွဲ့အစည်းများ၏ဝင်ရောက်တွေ့ဆုံခွင့်နှင့်လိုအပ်သည့်အကူအညီများပေးအပ်နိုင်ရေးအတွက်ကူညီပံ့ပိုးမှုများစီစဉ်ပေးရန်ခါခွေစစ်ကောင်စီသည်စိုးဝါသောလူသက်မှုနှင့်လူအခွင့်အရေးချိုးဖောက်မှုများဖြစ်ပေါ်စေမည့်လေကြောင်းတိုက်ခိုက်မှုများအားလေကေကော်ဒေသတွင်အချိန်မရွေးပြုလုပ်လာနိုင်သည့်အတွက်ကမ္ဘာကုလသမဂ္ဂမှဦးစီးလျက်အရေးပေါ်အစီအဝင်များကျင်းပပြီးလေကြောင်းပြန်တမ်းမှုကင်းမဲ့ဆုံးအဖြစ်သတ်မှတ်ပေးရန်ကငယ်စစ်ကောင်စီအနေဖြင့်ကြာဆင်းနေသည့်ဂုံတိတ်ခါကိုပြန်လည်ထိန်းသိမ်းသည့်အနေဖြင့်၎င်းတို့တပ်ဖွဲ့ဝင်များအားတိုက်ပွဲဖြစ်ပွားရာအဆိုပါဒေသများမှပြန်လည်ရုတ်သိမ်းသွားရန်ကာကြီးစစ်ကောင်စီအတွင်းရှိတပ်ဗိုလ်တပ်မှုများကလည်းကြာဆုံးသည့်နိုင်ငံအဖြစ်သို့ရောက်ရှိနေသောမိမိတို့နိုင်ငံအားပြန်လည်ကယ်ဆယ်သည့်အနေဖြင့်ပြည်သူဘက်တွင်ပူးပေါင်းပါဝင်သွားရန်
စစ်ကောင်စီ၏စစ်တပ်ကအနာဂတ်နိုင်ငံရေးတွင်ပါဝင်ဆွတ်ဖက်မှုများမှစုခွာကြောင်းအထရီပေးလှုပ်ဆောင်ခြင်းဖက်ဒရယ်ပြည်ထောင်စုကိုတီထောင်ခြင်းသည်သာလျှင်နှစ်ပေါင်း90ကျော်ကြာမြင့်ခဲ့ပြီးပုံမပြင်းထန်လာနေသည့်ပြည်တွင်းစစ်ချုပ်ငြိမ်းရေး၏အဖြေသာဖြစ်ကြောင်း KNUK ၏အမျိုးသားအစည်းအရုံးမှထုတ်ပြန်တောင်းဆိုပါသည်ဟုဒီဇင်ဘာလ20ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာခဲ့ပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ကံကုန်းမြို့နယ်နှန်းကားရွာနဲ့မြင်းသားရွာမှာရှိတဲ့နေအိမ်ချို့ကိုစစ်ကောင်စီတပ်ကထပ်မံမီးရှို့ခဲ့တယ်ဆိုတဲ့သတင်းဖြစ်ပါတယ်။ဒီဇင်ဘာလ20ရက်နေ့9နာရီခန့်ကစစ်ကောင်စီတပ်ဟာကံကုန်းမြို့နယ်နှန်းကားရွာမှာရှိတဲ့နေအိမ်ချို့ကိုမီးရှို့ဖျက်ဆီးခဲ့ပြီးဒီလေပိုင်းမှာတော့မြင်းသားရွာမှာရှိတဲ့နေအိမ်ချို့ကိုထပ်မံမီးရှို့ဖျက်ဆီးခဲ့ကြောင်းဒေသခံတွေကပြောပါတယ်။အိမ်ဘယ်နှလုံးရှုခံရလဲတော့မသိသေးဘူးမနက်ကနှမ်းကားမှာတော့မိခိုးတန်းကြီးနှစ်တန်းတက်လာတယ်ပြီးတော့မြင်းသားမှာတော့ကျွန်တော်တို့အခုကြည့်နေတာပြီးတော့ကြီးတက်လာတယ်လို့ဒေသခံတဦးကပြောပါတယ်စစ်ကောင်စီတပ်ဟာဒီဇင်ဘာ18ရက်နေ့ကလည်းနှမ်းကားရွာကိုတိုက်ခိုက်ရေးရဟတ်ရင်တစီအပါဝင်ရဟတ်ရင်3စီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်တပ်အင်အား60ခန့်နဲ့ရွာကိုဝင်စီးခဲ့ပါတယ်ဒီဇင်ဘာလ20ရက်နေ့မှာဆိုပါစစ်တပ်အင်အားကမီးရှို့ဖျက်ဆီးမှုများကိုဆက်လက်ပြုလုပ်ခဲ့ခြင်းဖြစ်ကြောင်းဒေသခံကဆိုပါတယ်လက်ရှိမှာရွာသားများအားလုံးဘေးလွတ်ရာကိုထွက်ပြေးနေကြကြောင်းပြောပါတယ်စစ်ကောင်စီတပ်တွေဟာကံကောနယ်မြစ်သားမြစ်ဝင်းကျင်မှာရှိတဲ့နှမ်းကမြင်းသားပါဝင်ချေးရွာတွေကိုအကြိမ်ကြိမ်စီးနှင်းမီးရှို့ဖျက်ဆီးခဲ့ရမှာနေအိမ်ရာကြောင်ဆုံးရှုံးထားကြောင်းလည်းသိရပါတယ်ရှင်ဆက်လက်ပြီးမုံကိုမှာမျိုးသမီးတူလက်နက်ထိမှန်ပြီးတရားရတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်မုံကိုမြို့နယ်ကွဲမှာရှိတဲ့ဖော်မော်ရွာတစ်ကမျိုးသမီးတူဟာဒီဇင်ဘာလ18ရက်နေ့မွန်းလွဲ့တနာရီဝန်းကျင်ကလက်နက်ကြီးထိပြီးတရားရရှိသွားကြောင်းဒေသခံတွေစီကနေသိရပါဗျ။မုံကိုရွာတစ်ကဒေါ်နန်တွဲဆိုတဲ့ကလေးတယောက်အမေမျိုးသမီးတူကိုဒီဇင်ဘာလ18ရက်နေ့မွန်းလွဲ့တနာရီကန်ကလက်နက်ကြီးထိမှန်ခဲ့ကြောင်းသူတို့အဲ့ဒီဖော်မော်ရွာတစ်ကနေရှောင်ခိုင်းလို့ပစ္စည်းမေ့ကျင်ခဲ့ပြီးတော့ပြန်လှည့်လာခြင်းပြစ်တာထိသွားတာလို့အဲ့ဒီအမျိုးသမီးရဲ့မိသားစုအတိုင်းဝိုင်းကပြောပါတယ်။တနေ့ကုန်တော့တိုက်ပွဲဖြစ်တာမရှိပေမဲ့ထိခိုက်ဒဏ်ရာရရှိသွားခဲ့ကြောင်းပြောပါတယ်။ဟုတ်တယ်တယောက်ထိတဲ့မုံကိုအနီးဝင်ချင်းမန်ဂျီဖော်မွန်ဘက်ကပြောင်းရွှေ့လာတဲ့ရွာသစ်မှနေတဲ့အမျိုးသမီးတယောက်ကိုလက်နက်ကြီးထိသွားတာဗိုက်မှန်ထိတာလို့နောက်ထပ်ဒေသခံတဦးကပြောပါတယ်။မုံကိုဒေသမှာတော့ဒီမနေ့ညမောင်ကြီးပြိုးစအချိန်ကစတိုက်ပွဲဖြစ်ပွားနေခဲ့ပြီးဒီမနေ့လည်းတနက်ပြစ်တန်းတွေကြားရတယ်လို့မုံကိုဒေတာကန်တဦးကပြောပါတယ်။တဒုံဒုံတတိုင်းတိုင်းမဲ့လက်နက်အကြီးအသေးရုတ်တရက်ပြင်းပြင်းထန်ထန်ပြစ်လိုက်တန်းကြားတယ်။ည7နာရီခွဲဝန်းကျင်ကပြန်ပြင်းထန်လာတာည10နာရီခွဲဝန်းကျင်ထိလည်းတစ်ချက်တစ်ချက်ကြားနေရတယ်။ဒီမနေ့ပိုင်း9နာရီလောက်ကစပြစ်နေပြီလို့သူကပြောပါတယ်။မုံကိုမြို့နယ်မှာပြီးခဲ့တဲ့လပိုင်းအတွင်းစစ်ကောင်စီနဲ့ကိုကန် MNDAA တို့ကြားတိုက်ပွဲကြောင့်လက်နက်ကြီးကြီးထိမှန်သေးဆုံးသူလေးဦးမိုင်းနစ်မိသေးဆုံးသူတဦးပြောင်းမှုချက်မှာပြစ်ခတ်ခံရသူအမျိုးသားတဦးလက်နက်ကြီးစထိမှန်ဒဏ်ရာရသူနှစ်နှစ်ဝန်းကျင်ကလေးငယ်အပါအဝင်ခုနှစ်ဦးနဲ့အထက်ရှိနေပြီပဲဖြစ်ပါတယ်ရှင်ရေဒီယိုအန်ယူဂျီမှာဆက်လက်အသံလွှင့်နေပါတယ်။မက်ရှိဝေရေးသားထားတဲ့ငိမ့်သက်ချင်းရဲ့အသံကဗျာကိုစန်ဒရာမှဖတ်ကြားပေးမှာဖြစ်ပါတယ်ရှင်။ငိမ့်သက်ချင်းရဲ့အသံကဗျာကိုဖတ်ပြပါမယ်ရှင်။ငိမ့်သက်ချင်းရဲ့အသံတနိုင်ငံလုံးတိတ်ဆိတ်ငိမ့်သက်အိမ်မက်မက်နေသလားတောင်ထင်ရ။ဘာသမ်းမှတောင်မကြားရ။အံဩစရာကောင်းလိုက်တာလမ်းသွယ်ကလေးတွေမှာတောင်ခွေးတကောင်ကြောင်တကောင်ကအစဖြတ်ပြေးသွားတာတောင်မမြင်ရဆရာတရားရဲ့စကားငှားပြောရရင်လမ်းမကြီးတွေကဝင်းလစ်စလစ်လမ်းမကြီးတွေဖြည့်လို့ပြည်သူတန်း90ကျော်ပြက်ကွယ်နေပုံများအသက်80ကျော်ကျမတဘွားမှာတစ်ခါအခုမှသာကြုံဘူးမြင်ရတကဘာလုံးကဩချရတဲ့ပြည်သူတွေရဲ့သဘောထားမြင်ကြရပြီလားကြားကြရပြီလားဒါလားမဲလိမ်မဲကိုတာရေစရာကောင်းလိုက်တာဟောညနေ၄နာရီကဘာမင်းမဟင်းတုံရီခမန်းတန်း90ကျော်ရဲ့လက်ခုပ်တန်းအောင်ပွဲခံတဲ့လက်ခုပ်တန်းကဘာနိုင်ငံဒီထိပက်တင်တန်းတင်းတို့ဘလောက်ညံများများဒါဟာပြည်သူတွေရဲ့အတန်တိတ်ပင်မဲ့အောင်လံမလိုက်တဲ့စကားမယ့်ရီဝင်ရဲ့ကဗျာဖြစ်ပါရဲ့ရှင်
Radio NUG မှာဆက်လက်အတန်းလွှင့်နေပါတယ်။အခုဆက်လက်ပြီးပြည်သူခုခံတော်လှန်စစ်တရင်များကိုຫນွေဦးလင်းမှတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပထမဆုံးအနေနဲ့နေကြော်လာတဲ့စစ်ကောင်စီတပ်များကိုပြစ်ခရန်တပ်မဟာခုနှစ်ခုလုံးကို KNU ဗဟိုကပြစ်မိတ်ပေးထားတယ်ဆိုတဲ့သတင်းကိုတင်ဆက်မှာပါ။ကရင်အမျိုးသားစီယုံ KNU တပ်မဟာခုနှစ်ခုနယ်မြေအတွင်းနေကြော်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်များကိုပြစ်ခရန် KNU ဗဟိုကပြစ်မိတ်ပေးထားကြောင်း KNU သတင်းရင်းမြစ်ထံမှသိရှိရပါတယ်။မကြသေးခင်က KNU နဲ့ KNL ထိပ်ပိုင်းခေါင်းဆောင်များအစည်းအဝေးတစ်ခုပြုလုပ်ခဲ့ပြီးရင်းစည်းဝေးတွင်လာမဲ့ကွန်ကရစ်နိုင်ဆွေးနွေးမိအကြောင်းအရာနဲ့တိုက်ရေးမတိုက်ရေးကိစ္စကိုဆွေးနွေးခဲ့ကြောင်းအစည်းအဝေးတက်ရောက်ခဲ့တဲ့ KNL အရာရှိတဦးကိုကိုးကားပြီးဒေသသတင်းရင်းမြစ် Seven Press ကသတင်းရေးသားဖော်ပြထားပါတယ်။ဒီဇင်ဘာလ15ရက်နေ့ကစတင်ဖြစ်ပွားခဲ့သည့်လေးကီကောတိုက်ပွဲများသည့် KNL ကပြစ်မိတ်ပေးထားခြင်းမျိုးမဟုတ်ဘဲ KNL ၏ကင်းဘုံများနှင့်အကြမ်းဖက်စစ်ကောင်စီတပ်တို့အကြားထိတွေ့စတင်ဖြစ်ပွားရာမှာတိုက်ပွဲများဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းလေကီကောဒေတာသတင်းရင်းမြစ်ကရန်ကုန်ခေတ္တသို့ပြောတာပါလေကီကောဒေတာတွင်9ရက်အတွင်းတိုက်ပွဲများတွင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့မှ100နီးပါးတေဆုံးခဲ့ကြောင်း NUG ပြန်ချမ်းရေးနှင့်ဒေတာသတင်းရင်းမြစ်များကထုတ်ပြန်ထားပါတယ်ဆလဘီမြောက်ရမားလက်နက်ကြီးထုတ်လို့ရေးအဖွဲ့နှင့်ပူပေါင်းမဟာမိတ်အဖွဲ့ကစစ်ကောင်စီရန်တန်းကိုမိုင်းဆွဲတိုက်ခတ်ခဲ့တဲ့တဲ့ရင်ကိုတင်ဆက်မှာပါဒီဇင်ဘာလ19ရက်နေ့ညပိုင်း6နာရီခန့်ကစကိုင်းတိုင်းဒေသကြီးရင်းမာပင်မြို့နယ်တဲပင်ကံရွာရဲ့အနောက်ဘက်မှာအကြမ်းဖက်စစ်ကောင်စီကရင်းမာပင်မြို့နယ်ဗန်ပွေးကျွေးရနဲ့တဲပင်ကံရွာတွေကိုလူစုခွဲပြီးထိုးစစ်ဆင်ရဲအတွက်အင်အားအလုံးရင်းနဲ့ထိုးစစ်ဆင်လာတဲ့ရန်တန်းကိုမြောက်ကျမားလက်နက်ကြီးထုတ်လို့ရေးစခန်းကမိုင်းဆွဲတိုက်ခတ်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့များထိခိုက်ဒေဆုံးမှုတွေရှိခဲ့တယ်လို့မြောက်ရမား PDF ကထုတ်ပြန်ထားပါတယ်ဒီဇင်ဘာလလဆန်းကနေစတင်ကယနေ့အထိစကိုင်းတိုင်းဒေသကြီးရင်းမာပင်ခရိုင်ရင်းမာပင်မြို့နယ်ပလဲမြို့နယ်စလင်းကြီးမြို့နယ်ကဏီမြို့နယ်တွေထဲမှာဝင်းမွေနေတဲ့စစ်ကောင်စီတပ်တွေနဲ့ခရိုင်ပူးပေါင်း PDF တပ်ဖွဲ့တွေကြားနေ့စဉ်ရက်ဆက်အပြင်းထန်တိုက်ပွဲတွေဖြစ်ပွားနေတာလည်းဖြစ်ပါတယ်ချင်းတွင်းမြေအနောက်ဘက်ဒေသမှာရှိကြတဲ့PDF တွေရဲ့လက်ချက်ကြောင့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တိုက်စုံးမှုဟာနေ့စဉ်ဥယျာဉ်30ထက်မနည်းရှိနေတာပါဆလတ်တင်ဆက်ပေးမယ့်သတင်းကတော့ဗန်ပွေးရွာတွင်တက်ဆွဲထားသောဖက်စစ်စစ်တပ်ကိုဒေသကာကွယ်ရေးတပ်ဖွဲ့ပေါင်းတိုက်ရာစစ်ကောင်စီတပ်သား73ဦးတိုက်စုံးတဲ့သတင်းမှာချင်းတွင်းမြဝန်းဒေသကဏီနယ်ဗန်ပွေးရွာတွင်တက်ဆွဲထားသောဖက်စစ်စစ်တပ်ကိုဒီဇင်ဘာ19ရက်နေ့ညနေပိုင်းမှာဒေသခံကာကွယ်တပ်များကပူးပေါင်းရေးတွားရောက်တိုက်ခိုက်ခဲ့တယ်လို့ပူးပေါင်းအဖွဲ့မှပါဝင်သူ DRPA ကသတင်းထုတ်ပြန်ထားပါတယ်။အပြန်အလှန်ပစ်ခတ်ကြတဲ့တိုက်ပွဲမှာအသင့်ထောင်ထားတဲ့မိုင်းနဲ့လက်နက်ကြီးတွေမိပြီးစစ်ကောင်စီတပ်သား73ဦးထိခိုက်ဒေဆုံးသွားတယ်လို့ DRPA ရဲ့သတင်းထုတ်ပြန်ချက်ထဲမှာပါရှိပါတယ်။ DRPA ရဲ့ရဲဘော်တယောက်ထိပေမဲ့မစိုးရိမ်ရကြောင်းDRPA ပြန်ချာရေးတာဝန်ရှိသူတို့ကချင်းတွင်း review ကိုဖြေကြားထားပါတယ်စစ်ကောင်စီနဲ့နှီးစပ်တဲ့အတိုင်းဝိုင်းဒေတာအဖွဲ့တွေဟာလက်လုံစိန်ပြောင်းနေနဲ့ပြစ်ပြီးထွက်ပြေးသွားတာမို့လို့တိုက်ပွဲမဖြစ်ခဲ့ဘူးလို့ညင်းဆိုထားပါတယ်ချင်းတွင်းမြဝမ်းမှာဒီဇင်ဘာ6ရက်နေ့ကစပြီးတိုက်ပွဲတွေနေ့တိုင်းနေ့ပါဖြစ်ပွားနေပြီးစစ်ကောင်စီဘက်ကဆယ်ချီထိခိုက်ဒေဆုံးထားတယ်လို့ဒေတာကာကွယ်တပ်ဖွဲ့ဝင်တွေလည်းထိခိုက်ဒေဆုံးမှုတွေရှိခဲ့တာပါနောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနကဒီဇင်ဘာ20ရက်ရက်စွဲနဲ့ထုတ်ပြန်ထားတဲ့ပြည်သူ့ခုခံတော်လှန်စစ်သတင်းချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စု၏ပြည်သူလူထုပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်ရပြည်သူ့ခုခံစစ် People Defenses War ကိုဆင်နွှဲလျက်ရှိပါတယ်။သတင်းချက်လက်များအရ19ရက်12လ2021ခုနှစ်နေ့ရက်တွင်စစ်ကောင်စီတပ်ဖွဲ့ဝင်183ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ20ဦးထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်စစ်အာဏာရှင်စနစ်မြမအမျိုးပေါ်မှာအပြီးတိုင်ချုပ်ငြိမ်းရင်းနဲ့
Federal Democracy Senate di sao ye dwa, nyein jian zwa sanna pya di luru tbait tai pwen mya ga, pi nene taing di da ji mya ma phit pwa paw paw liye shi ba de. Mye bie ma, yakhu twei ya de tadin chan lan mya tha, pu ywe phit pwa nai ba de. Radio and UG ma sat lat atan lwin ni ba de. Akhu sat lat pi nei sin tadin mya go shwe yi ma tin sat pi ma phit par de shin. ဘုဒ္ဓမာဥဆုံးအနေနဲ့အကျင့်ပြတ်တရားရေးဝင်တဲ့32ဦးကိုဝင်တဲ့အဖြစ်ကနေထုတ်ပြစ်ပြီးအမည်ပြည့်စည်ရင်သွင်းတယ်လို့အမျိုးသားညီညွတ်ရေးအစိုးရတရားရေးဝင်ကြီးဌာနကကြေညာလိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အကျန်းဖက်စစ်ကောင်စီလက်အောက်ကအကျင့်ပြတ်တရားရေးဝင်တဲ့32ဦးကိုဝင်တဲ့အဖြစ်ကနေထုတ်ပြစ်လိုက်ပြီးပြည်သူ့တစ္ဆပဝန်ထမ်းတွေအဖြစ်အမည်ပြည့်စည်ရင်သတ်မှတ်လိုက်တယ်လို့အမျိုးသားညီညွတ်ရေးအစိုးရတရားရေးဝင်ကြီးဌာနကဒီကနေ့ကြေညာလိုက်ပါတယ်။ဒီတော်စုတရားလွှတ်တော်ချုပ်ရုံးကအမြဲတမ်းအတွင်းဝင်ဥက္ကကိုနိုင်ပါဝင်18ဦးနဲ့တိုင်းဒေသကြီးနဲ့ပြည်နယ်တရားလွှတ်တော်ကညွှန်ကြားရေးမှူး14ဦးကိုတက်ဆက်ပါဝန်ထမ်းတွေအဖြစ်အမည်ပြည့်စည်ရင်သွင်းခဲ့တာပါ။အဲ့ဒီတရားရေးဝင်တဲ့32ဦးဟာမတရားဖမ်းဆီးခံထားရတဲ့ပြည်သူတွေရဲ့အမှုတွေပေါ့တရားစီရင်ရေးဆိုင်ရာစီမံခန့်ခွဲမှုတွေမှာအဓိကတာဝန်အရှိဆုံးဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါဗျ။အာနာဖီဆိုင်ရေးလှုပ်ရှားမှု CDM ဆောင်ရွက်နေကြတဲ့ဝန်ထမ်းတွေအပေါ်ဖိနှိပ်အရေးယူတာတွေနဲ့အပြစ်မဲ့ပြည်သူတွေအပေါ်ကိုဥပဒေနဲ့မညီညွတ်တဲ့အမိန့်တွေချမှတ်နေတဲ့တရားသူကြီးတွေကိုလည်းတရားစွဲဆိုဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းတဘာတဲ့တတိပေးလိုက်တယ်လို့ NUG တရားရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။အကြမ်းဖက်အာဏာသိမ်းစစ်ကောင်စီလက်အောက်ဆက်လက်တောင်းဝင်ထမ်းဆောင်နေတာဟာတရားသူကြီးတွေထားရှိရမယ့်ကျင့်ဝတ်သိက္ခာတွေကိုဖောက်ဖျက်ကျူးလွန်တဲ့အကျင့်ပြတ်တရားသူကြီးတွေအဖြစ်သမိုင်းမှတ်တမ်းတင်ကြံရင့်နေမယ်လို့ NAM CDN တရားရေးဝန်ထမ်းတွေကိုတတိပေးထားပါတယ်။ဒါအပြင်တရားသူကြီးတွေအနေနဲ့ပြည်သူ့ဘက်ကရက်တီပြီးအာဏာပိဆိုင်ရေးလှုပ်ရှားမှု CDM ကိုအချိန်မီလှုပ်ဆောင်နိုင်ဖို့တရားရေးဝန်ကြီးဌာနကလက်ရှိအချိန်ထိဆက်လက်ဖိတ်ခေါ်ထားတယ်လို့အတည်ပြုထားပါတယ်။ကရင်ပြည်နယ်လေးကီကော်စစ်ဘေးရှောင်တွေအတွက်အမျိုးသားညီညွတ်ရေးအစိုးရကလူသားချင်းစာနာမှုအကူအညီတွေပေးအပ်ထောက်ပံ့နေတဲ့တရင်ကိုဆက်လက်တင်ဆက်ပေးကြပါမယ်။အကြမ်းဖက်စစ်တပ်ကြောင့်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့လေးကီကော်ဒေသကစစ်ဘေးရှောင်ပြည်သူတွေအတွက်အရေးပေါ်လိုအပ်ချက်တွေအလင့်အမြန်ရောက်ရှိဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကကြိုးပမ်းနေတယ်လို့သိရပါတယ်။ကနအူးထောက်ပံ့မှုတွေအနေနဲ့ခောက်ဆွဲကြောင်ငါတစ်တာ၊ကွေကာအုပ်၊စံစီစာ၊ငချောက်၊ဆောင်းအနှွေးတွေနဲ့တခြားအရေးပေါ်အသုံးဆောင်တွေကိုဝင်ကြီးဌာနကမြေပြင်အဖွဲ့တွေလူသားချင်းစာနာကူညီရေးနဲ့ဘေးအန္တရာယ်တုံ့ပြန်ရေးပူးပေါင်းကော်မတီဝင်တိုင်းရင်းသားအဖွဲ့အစည်းတွေနဲ့လက်တွဲပြီးစစ်ဘေးရှောင်ပြည်သူတွေထံကိုတိုက်ရိုက်ရောက်ရှိစေဖို့ပို့ဆောင်နေပြီဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ဒါအပြင်တခြားမိဖက်အဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးထောက်ပံ့ပေးပို့မှုတွေဆက်လက်လှုပ်ဆောင်ဖို့လည်းစီစဉ်နေတယ်လို့သိရပါတယ်။ပြည်သူ့ရင်ခွင်ရဲ့အဖွဲ့ကအကြမ်းဖက်စစ်ကောင်စီတပ်သားတွေကိုအာဏာရှင်တွေအတွက်အသက်ပေးမလားလက်နက်ချပြီးလူလူသူလူဆက်ဆံတာခံမလားလို့မေးခွန်းထုတ်လိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။ကိုကျိုးစီးပွားကလွင်ရင်အောက်ခြေစစ်တီတွေမျက်နာကိုလှက်မကြည့်တဲ့စီမနေပြီးဘဝဆုံးခံမလားရန်သူကိုယ်တော်လူကုန်တိတ်ခါမလျော့အောင်ဆက်ဆံတဲ့သူစီလက်နဲ့ချမလားဆိုပြီးပြည်သူရင်ွယ် Facebook စာမျက်နာကဖော်ပြထားပါတယ်ရှေ့တန်းရောက်နေသူတွေအင်တာနက်သုံးရခန့်နေသူတွေအတွက်ဆွေမျိုးမိသားစုဝင်တွေကပြည်သူရင်ွယ် People's Embrace ကို Telegram Channel ဖြစ်တဲ့ t.me/myanmarpeople ကနေကိုစားဆက်သွယ်နိုင်တယ်လို့သိရပါတယ်ပြည်သူရင်ွယ်ဟာပြည်သူကနေပြည်သူကိုမူဝါဒနဲ့ပြည်သူတွေနဲ့ဖွဲ့စည်းထားတဲ့လွတ်လပ်တဲ့အဖွဲ့တစ်ခုဖြစ်ပြီးတက်တဲ့ရဲ CDN တွေရဲ့လုံခြုံရေးနေထိုင်စားတောက်ရေးကျန်းမာရေးပညာရေးတွေအတွက်တက်နိုင်တဲ့နည်းလမ်းနဲ့အဖက်ဖက်ကနေကူညီထောက်ပံ့ပေးနေတဲ့အဖွဲ့ဖြစ်ပါတယ်
တနက်ရဲ CDN တွေအတွက်မူဝါဒဆိုင်ရာဆွေးနွေးတာတွေအပဝင် CDN ကုတ်ထုတ်ပေးတဲ့လုပ်ငန်းတွေကိုလည်းပြည်သူ့ရင်ဝင်အဖွဲ့ကကာကွယ်ရေးဝန်ကြီးဌာနနဲ့ပူးပေါင်းပြီးစစ်စစ်ဆောင်ရွက်ပေးနေတာဖြစ်တယ်လို့သိရပါတယ်ကံကောင်းမှာစစ်တပ်ကရဟတ်ရင်တွေပါဝင်လက်နက်မျိုးစုံနဲ့ပြည်သူကိုအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့တဲ့တရင်ကိုဆက်လက်တင်ဆက်ပေးကြပါမယ်။မကွေးတိုင်းကံကောင်းမြို့နယ်နှံခါကျေးရွာမှာအကြမ်းဖက်စစ်တပ်ကစစ်ရဟတ်ရင်3စီးနဲ့ကျေးရွာတွေကိုပြစ်ခတ်တပ်ဖြတ်တာတွေလုဆောင်တဲ့အပြင်ကျေးရွာမှာစခန်းချတပ်ဖြတ်မှုတွေဇက်တိုက်လုဆောင်နေရာပြည်သူ14ဦးအလောင်းကိုပြန်လည်ကောက်ယူရရှိပြီးကောက်ယူခြင်းမရသေးတဲ့အလောင်းတွေစံနေသေးတယ်လို့နှံခါကျေးရွာဒေသခံတွေကတစင်သိရတယ်လို့ရန်ကုန်ခေတ်သစ်မီဒီယာမှာဖော်ပြထားပါတယ်အခုကစာတင်ကျောင်းမှာအလောင်း6လောင်းထပ်ကောက်လို့ရတာက8လောင်းစုပေါင်း14လောင်းကောက်ယူထားပါပြီနောက်ထပ်အလောင်း3လောင်းလည်းထပ်တွေ့လို့ထပ်ကောက်ဖို့စ조사နေပါတယ်လို့ဒေသသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်စစ်ကောင်စီတပ်ကပြစ်ခတ်မှုကြောင့်တေဆုံးသူတွေထဲမှာရဲလာလန်ခွေနဲ့နှံခါချောင်းတရားမှာနာယေကာဒစီ RPG လက်နက်ကြီးနဲ့အထုခံရပြီးတရားနောက်ဖက်ကိုထိုးချသွားပြီးကားပေါ်ပါလာသူအများအပြားတေဆုံးသွားတယ်လို့သိရပါတယ်။ဒါနဲ့အတူစိုက်ကယ်စီးနေသူတွေကိုရဟတ်ရင်နဲ့ပြစ်ခတ်ခဲ့ပြီး၄ဦးတေဆုံးတာအလောင်းမကောက်နိုင်သေးတဲ့အကြောင်းရဟတ်ရင်နဲ့ပြစ်ခတ်စဉ်ထွက်ပြေးသူ၄ဦးမှာလည်းအလောင်းမကောက်နိုင်သေးတဲ့အကြောင်းဒေတာရင်းမြစ်တွေကပြောပါရယ်အကျန်းဖက်စစ်ကောင်စီတပ်တွေကဒီဇင်ဘာလ19ရက်နေ့နနက်9နာရီအချိန်ကစတင်ပြီးနှံခါကျေးရွာကိုမီးတင်ရှို့ဖျက်ဆီးမှုတွေလည်းလှုပ်ဆောင်ခဲ့တယ်လို့သိရပါရယ်အခုနောက်ဆုံးတင်ဆက်ပေးမှာကတော့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချီးမုံရေးလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးမှာဖြစ်ပါတယ်။စကိုင်းတိုင်းရင်းမပင်အရှိချမ်းဘိန်းနယ်ကြောင်ရွာကတော်လှန်ပြည်သူတွေဟာသွေးမအေးတဲ့ရွှေနွယ်အေးဆိုတဲ့စာတန်းကိုကန်ဆောင်ပြီးဆရာနာရှင်အမြင့်ပြတ်ချီးမုံရေးချီတက်ဆန္ဒပြခဲ့ကြပါတယ်။စကိုင်းတိုင်းရွှေဘူမြို့နယ်ကျေးရွာတရွာကတော်လှန်ပြည်သူတွေဟာဖမ်းဆီးထားတဲ့ခေါင်းဆောင်တွေချက်ချင်းပြန်လွှတ်ပေးဖို့နဲ့မတရားမှုဖန်တမ်းများကိုစန့်ကျင်တော်လှန်မှုကြွေးကြော်ပြီးကျေးရွာတွင်လှည့်လည်ဆန္ဒပြခဲ့ကြပါတယ်။စကိုင်းတိုင်းရင်းမပင်အရှိချမ်းနဲ့စလင်းကြီးမြောက်ချမ်းရွာပေါင်းစုံတပိတ်285ရဲမြောင်းဒီအဖြစ်တော်လှန်ပြည်သူတွေဟာဆရာနာရှင်ကြရှုံးရေးကျေးရွာတွင်လှည့်လည်ဆန္ဒပြခဲ့ကြပါတယ်။ရန်ကုန်မြို့ကဆရာနာရှင်စန့်ကျင်ရေးလူမှုလှုပ်ရှားမှုကော်မတီကတော်လှန်လူငယ်တွေစုပေါင်းပြီးအကျဉ်းထောင်တွေထဲမှာတပိတ်တိုက်ပွဲဆင်နွှဲနေကြတဲ့တော်လှန်ရေးရဲဘော်တွေနဲ့အတူသွေးစည်းညီညွတ်စွာရည်တည်ဖို့အရေးလူမှုကိုတော်လှန်ရေးစာရွက်တွေလိုက်လံဝေငှပြီးလှုပ်ရှားမှုပြုလုပ်ခဲ့ကြပါတယ်။ဒါကတော့ဒီဇင်ဘာလ20ရက်နေ့နေ့လယ်2နာရီချိန်ထိရရှိထားတဲ့ဆရာနာရှင်အမြင့်ပြတ်ချီးမုံရေးလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပါစေကြောင်းဆုတောင်းလိုက်ရပါတယ်ကျေးဇူးတင်ပါတယ်ရှင်ဒီခေတ်ကတော့ဒီများနဲ့ပဲ Radio NUG ရဲ့အစီအစဉ်တွေကိုခਿੱတရရနိုင်ပါမယ်မြန်မာစံတော်ချိန်မနက်၈နာရီနဲ့ညနေ၈နာရီအချိန်တွေမှာပြန်လည်ဆုံတွေ့ကြပါစို့ Radio NUG ကိုမနက်၈နာရီမှာလိုင်းဒို16မီတာ7ဒသမ8 MHz ညပိုင်း၈နာရီမှာလိုင်းဒို25မီတာ17.965 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီ။မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပြကျန်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူအဖွဲ့သားများကဆုတောင်းလိုက်ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့စက်သွယ်ရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့ Radio NUG ဖြစ်ပါတယ်အရေးတော်ပုံအောင်ရမည်